ဟိုမိုဘိုင်းလိုက်ရွန်အပလီကေးရှင်းအသုံးပြီးပြီးတော့ကာလာချိန်လေးတွေကိုပြပြပါမယ်။ ကျွန်တော် cropping ဖြစ်ပါမယ်။ 54 cropping ဖြစ်ပါစေ။ ကျွန်တော် fader ရင်တော့မယ်။ fader တက်ပြီးတော့ GH လေးကိုနည်းတင်ပါမယ်။ GH တင်ပြချင်ပုံတော်က landscape ပုံတော်အရင်ကိုကျောင်းလိုက်တော့ before after ဟုတ်ပါပြီ။ nature clarity လေးကိုနည်းနည်း show မယ်။ ချာလီနဲ့တင်မယ်ဖန်တေးရှင်းနဲ့တင်မယ်ဆင်တော့ခေအဆင်ကျွန်တော်ဒီဒေတာဝင်မယ်ဒီဒေတာဝင်ပြီးတော့ရှပနီရှပနီကိုပြဿနာလောက်ထားလိုက်နာရီတက်ရှင်နာရီတက်ရှင်ကိုကျွန်တော်က20လောက်ထားမယ်ခေဟုတ်ပြီ ဒီမှာကျွန်တော်နည်းထက်ကစားခြင်းလည်းဆိုရင်တెంပရေချာနည်းကစားမယ်ချင်းနည်းကစားလိုက်ခေအက်စ်ပိုရှာနည်းနည်းကစားမယ်ကျွန်တော်လန်စကိပုံဆိုရင်ကျွန်တော်ဒီဒီတိုးကိုရင်ကစားပါနော်ဒီတိုးကိုရင်ကစားပြီးတော့မှကာလာအက်စ်ပိုရှာကိုကျွန်တော်ကစားတာများပါတယ်ဟိုက်လိုက်လေးရှင်းမယ်ရှယ်ဒိုးလေးနည်းတင်မယ်ဟိုက်လေးရှင်းမယ် Okay, love before, after, okay, this is tomorrow.